မင်္ဂလာပေါင်းနဲ့ပြည့်စုံကြပါသေးဗျာ။ကျွန်တော်မြန်မာနေရှင်နယ်ဘုတ်ကနော်တော်လေးပါ။ဒီကနေ့ည23ရက်6လ2024ရက်နေ့ညပေါ့ဗျာနော်။ဒီကနေ့တနင်္ဂနွေနေ့ EV ဝရံပြည်ပြည်ဖြတ်မိတ်စာတွေဆရာတော်ကြီးကိုတီတူဆရာတော်ကြီးကိုပြမဆော်ကားနေကြတဲ့အခြေအနေလေးတွေနဲ့ပြမဆုံးတင်ပြခြင်းပါတယ်။အဲဒီအထဲမှာအာရဗီတရင်ဌာနကနေထွက်ထားတဲ့ခင်မောင်ဆိုးပေါ့ဗျာနော်။ကျွန်တော်ကတော့အစောပိုင်းတော့ကတော့ဒီကောင်ကိုဂျင်းခင်မောင်ဆိုးလို့ပြောပါတယ်ဂျင်းခင်မောင်ဆိုးဆိုတာကသူဒီကာလာအတွင်းမှာပေါ့ဗျာနော်ဒေါအောင်ဆန်းစုကြည်မပြောတဲ့စကားကိုလည်းပြောတဲ့ရောဒီလိုမျိုးလှုပ်ကြံဖန်တီးရေးသားခဲ့တာမျိုးတွေတွေ့ခဲ့မြင်ခဲ့ရတဲ့အတွက်ကြောင့်ကျွန်တော်ကတော့ခင်မောင်ဆိုးကိုဂျင်းခင်မောင်ဆိုးလို့နာမည်ပေးထားပါတယ်တကယ်တော့အဲ့ဒီလောက်နဲ့တော့သူတို့ဂုံတူးဝိသေသမပြည့်စုံပေါ့ဗျာနော်အဲ့ဒီဂျင်းခင်မောင်ဆိုးကဘယ်လိုထိအောင်ရေးထားလဲဆိုတော့သူကဒီကူဆရာတော်ကြီးကိုဒီဝရက်နဲ့ခိုင်းနိုင်ပြီးတော့စော်ကားထားတာမျိုးဖြစ်ပါတယ်အဲ့ဒါကိုလည်းကျွန်တော်အနေနဲ့သတင်းရေးသားဖော်ပြဖို့တာဝန်ရှိတဲ့အလဲရောက်ကျွန်တော်သတင်းရေးသားဖော်ပြထားပါတယ်ခင်မောင်ဆိုးကသူက RFP သတင်းဌာနကထွက်ပြီးတဲ့အချိန်မှာဒီပြည်ပြည်ဝရံပြည်မင်းကိုနိုင်လို့နဲ့ချိတ်ဆက်ပြီးတော့ပေါ့ဗျာနော်သူကနိုင်ရာတာဝန်ဘက်ကနေသူဒီအကြံဖတ်လှုံ့ဆော်မှုကြီးမှာအကြံဖတ်လှုံ့ဆော်မှုကြီးမှာပါဝင်ဆောင်ရွက်ပြရစေလို့ဆွေးနွေးထားတာမျိုးရှိတယ်ပေါ့ဗျာနော်အဲ့တော့ဂျင်းခင်မောင်ဆိုးခွေးဝဲစားခင်မောင်ဆိုးကဘယ်လောက်ထိအောင်ရေးထားလဲဆိုတော့အစားတက်တက်နဲ့ဒီဝရက်ဆိုပြီးတော့ဒါဆရာတော်ကြီးနဲ့နိုင်ငံတော်အကြီးအကဲနဲ့ကိုဒီလိုမျိုးရေးသားထားတဲ့သဘောမျိုးပေါ့ဗျာနော်အစားတက်တက်ကလည်းဒီဝရက်ကြီးပြောသမျှလိုက်နာတယ်ဒီဝရက်ကြီးကလည်းအစားတက်တက်အလိုကျပဲဟောပြောလမ်းညွှန်နဲ့ဆရာနဲ့တပည့်လိုက်လဲလိုက်ပါတဲ့ဟောဒီလိုမျိုးရေးသားဆော်ကားထားတာပေါ့ဗျာနော်ဒီပြည်စင်ပြည့်ရတခုဖြစ်လာပြီးဖြစ်လာတဲ့အပေါ်မှာဒီပြည်ပြည်ဝရံပြည်ပြည်ဖြတ်မိတ်စာတွေဒီသူတို့လူလားချက်ကိုပုံဖော်ကြေးသားပုံဖော်ပြောဆိုပေးရင်သူတို့အလိုကျလိုက်ပါလှုပ်ဆောင်ပေးရင်တမျိုးပေါ့ဗျာနော်သူတို့အလိုကျဖြစ်မလာဘူးဆိုရင်တော့အခုလိုစော်ကားမှုတွေလှုပ်ဆောင်လာတာဒါတဘာဝဒါသူတို့ရဲ့ဓမ္မတာပေါ့ဗျာနော်သူတို့ရဲ့အစဉ်လာပါပဲအထူးအားဖြင့်ဒီတီတူကူဆရာတော်ကြီးကိုဒီပြည်ပြည်ဝရံပြည်တွေပြည်ဖြတ်မီဒီယာတွေကပြစ်မှတ်ထားလာတာကဒီလူမျိုးလိန်ကိစ္စမှာကလေးကိုကတီတူကူဆရာတော်ကြီးကိုပြစ်မှတ်ထားလာခဲ့ကြတာဖြစ်ပါတယ်။တီတူကူဆရာတော်ကြီးကဒီပင်ဂလီကိုလူမျိုးလိန်ဖန်တီးမှုနဲ့ပတ်သက်ပြီးတော့တရားပွဲတစ်ခုမှာဒီ RFA တို့ VOA တို့ BBC တို့ကဒီလှုပ်ကြံဖန်တီးရေးသားနေတာတွေကိုထောက်ပြပြောဆိုခဲ့တယ်။အဲ့ဒီအချိန်ကလေးကစပြီးတော့ဒီ BB Warranty ဒီဖြတ်မီဒီယာတွေကဆရာတော်ကြီးကိုပြစ်မှတ်ထားဆော်ကားလာတာအစဉ်တစိုက်ဆိုသလိုဆရာတော်ကြီးကဒီမမတာအဖွဲ့ကြီးနဲ့နှီးဆက်တယ်ဆိုတဲ့အခြေအနေမျိုးဖြစ်လာတဲ့အခါမှာလည်းပို့ပြီးတော့သူတို့ရဲ့ပြစ်မှတ်ဖြစ်သွားတာပေါ့ဗျာနော်နောက်ထပ်ဒီနေ့ဒီကာလမှာဒီပြည်ပြည်ဝရံပြည်တွေရဲ့အလိုကျလိုက်ပါပြောဆိုခြင်းမရှိတဲ့အခါကျတော့ပို့ပြီးတော့ပြစ်မှတ်ထားပြီးတော့စော်ကားလာကြတာပေါ့ဗျာဒီပြည်ပြည်ဝရံပြည်တွေကတော့သူတို့ဒီဘေးလွတ်ရမှာဘေးကင်းရမှာနေပြီးတော့ဒီဘေးရာကိုမဆိုးပေါ့ဗျာနော်ပြင်မာဖို့စော်ကားဖို့အလုတ်ကြံဖန်ပြီးပြောဆိုဖို့ဝန်မလေးဘူးပေါ့ဗျာဘာကြောင့်လဲသူတို့ဒီဥပဒေနဲ့တိန့်ချုပ်လို့ရတဲ့အနေအထားမှာမရှိဘူးသူတို့ပြောချင်တိုင်းပြောသူတို့လှုပ်ချင်တာလှုပ်သူတို့အတွက်အန္တရာယ်ကင်းတယ်ဆိုတော့သူတို့ကလုံနိုင်တယ်ပေါ့ဗျအဲ့ဒီသူတို့ကဘေးကင်းလုံခြုံစွာနဲ့လုံစော်တယ်တွေးထိုးလုံစော်တယ်ဒါမျိုးတွေပြုတ်လုတယ်ပေါ့ဗျာနော်အဲ့ဒီနောက်မှာတန်ရောင်လိုက်ပြီးတော့ပြည်တွင်းကနေဂျူကြွားတဲ့ဟာတွေအတွက်ကတော့အန္တရာယ်ရှိတယ်အစဉ်သဖြင့်လည်းကျွန်တော်တတိပေးပါတယ်တတိပေးပါတယ်ဆိုတာကပြည်ပြည်ဝရံပြည်တွေကကြည်လွတ်မြေမှာနေထိုင်ကြတာသူတို့ပြောသလိုသူတို့လှုပ်သလိုမဟုတ်မမှန်လှုပ်ကြံဖန်တီးလှုံ့ဆော်မှုတွေလိုက်ပါလှုပ်ဆောင်ရင်တော့ကိုလှုပ်တဲ့ပြစ်ဒဏ်ကိုခံရမှာပဲเนาะဒီအကောင်တွေတည်တဲ့မြန်မာနိုင်ငံသားဖြစ်နေတဲ့မြန်မာနိုင်ငံရဲ့ဥပဒေအောက်မှာရှိနေတယ်ဆိုရင်ဥပဒေကိုကျူးလွန်ချိုးဖောက်တဲ့အလျောက်ပြစ်ဒဏ်ခံရမှာပဲအဲ့ဒီလိုခံရမှာဆိုလို့လေဒီ NLD ဥဆောင်သူတွေနဲ့ဒီပြည်ဖြတ်မီဒီယာကအကောင်တွေဒီသူတို့ပေါက်ကရပေါက်ပန်းစီလှုပ်တော့မယ်လှုပ်ကြံဖန်တီးလှုံ့ဆော်မှုတွေနဲ့တိုင်းဖြတ်ပြည်ဖြတ်သာသနာဖြတ်လှုပ်တော့မယ်ဆိုကြတဲ့ကိုကသူတို့ကိုလက်ခံမဲ့အမေရိကန်အင်္ဂလန်အော်စတြေးလျဆွီဒင်အစရှိသဖြင့်ပြေးပြီးကြပြီပေါ့ဗျာနော်။ဒါခင်မောင်ဆိုးရေးတာဒီတော့ပေါ့ဗျာနော်။နောက်ထပ်ပန်ဆယ်လိုတို့တခြားသောနေဘိန်းတွေအခြားသောနေဘိန်းတွေအကြံဖတ်လုံးတော်သူတွေရေးတာတွေဆိုရင်နှုတ်ကနေပေါ့ဗျာထွက်ပြီးတော့ဖတ်ပြဖို့တော့မှပဲစွန့်အားနေတယ်ပေါ့ဗျာနော်။အဲ့ဒီလောက်ထိရုပ်ရင်းကြံတန်းသောပြည်ပြည်ဝရံပြည်ပြည်ဖြတ်မိတ်စာများရဲ့ရေးသားစော်ကားမှုတွေကိုတွေ့မြင်ရပါတယ်။ဆိုတော့ဒီပြည်ပြည်ဝရံပြည်တွေကတော့ဖြစ်စဉ်ဖြစ်ရတဲ့ခုကိုအကြောင်းပြုပြီးတော့
တမရော်နဲ့ရန်ရှင်လူပြည်သူလူလူနဲ့ကိုရန်တိုက်တဲ့သဘောပေါ့ဗျာနော်ဆရာတော်ကြီးတွေကအဲ့ဒီလိုသူတို့လိုကြလိုက်ပါပုံဖော်ပြီးတော့တုံ့စော်တာမျိုးမလုပ်တဲ့အခါကျတော့စော်ကားကြလေတတိပေါ့ဗျာနော်ဒါကတခုပါတစ်ဆက်ထဲမှာပဲတန်ဃာတော်များတပ်ဖြတ်ခံရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီကနေ့ဆောင်းပါးတစ်ခုရေးထားတာလည်းရှိပါတယ်ဒါလေးကိုလည်းဆွေးနွေးတင်ပြကြပါမယ်ဒီကနေ့မနက်ပိုင်းမန္တလေးကအသည့်မိတ်ဆွေတယောက်ကဖုန်းဆက်လာတယ်ငင်းကြံမျိုးမှာတော့ဒီလိုဒီလိုဖြစ်စဉ်ဖြစ်သွားတယ်ငါပြောတာကိုတော့မင်းမယူနဲ့ပြင်ချက်ဘက်ကပုံကိုတယောက်ကျွန်တော်ကိုဆက်သွယ်ဆောင်ရွက်ပေးတယ်ဆက်သွယ်ဆောင်ရွက်ပေးတဲ့အခါကျတော့ငင်းချက်မျိုးစာကမကြီးရွာကျွာအကြောင်းရဲ့ခန်းနေရှိရတော့ဥဒမညဘက်ဒီရေးပေါ်လူနာကိုငင်းချက်မျိုးပေါ်ကိုတတ်ပို့တယ်ငင်းချက်မျိုးပေါ်ကနေအပြန်မှာပြစ်ခတ်တိုက်ခတ်ခြင်းခံရတယ်တနက်နဲ့အချက်ပေါင်းများစွာပြစ်ခတ်တယ်ဆရာတော်ဦးကောင်းထီမှန်ပြန်လုံတော်မူခဲ့ရတယ်PDF အကြံဖတ်သမားများရဲ့လောက်ရ PDF အကြံဖတ်သမားများရဲ့လောက်ရကိုတိတိကျကျတီးလို့ကျွန်တော်တို့က PDF အကြံဖတ်သမားများရဲ့တပ်ဖြတ်မှုကြောင့်ဆရာတော်ပြန်လည်တော်မူခဲ့ရပါတယ်ဒီလိုတိတိကျကျဖော်ပြတာပါအာဒီကျွန်တော်တို့ဘကိုးမျိုးကနေမိကာယုံကျောင်းလိုက်ဆရာတော်ကြီးဖြစ်စဉ်အမှန်ကိုကျွန်တော်တို့စောစောစီစီတိခဲ့ရင်လည်းအမှန်အတိုင်းပဲဖော်ပြမှာပါเนาะဒီဖြစ်စဉ်ဖြစ်ရပုံမှာလုံညိုရေးတစ်ဖွဲ့နဲ့အကြံဖတ်အဖွဲ့နဲ့ဒီဟာတန်တရားတွေဖြစ်ပြီးတော့မှားရသောပေါ်ပြခဲ့မိတယ်အဲဒီအတွက်လည်းတာဝန်ရှိတဲ့သူတွေကတာဝန်ယူတာဝန်ခံပြီးတော့ဒီစုံစမ်းစစ်ဆေးရေးတွေဆောင်ရွက်နေပါဒီနေ့ဖြစ်စဉ်ကတော့တီဘီဝရံပြေးတွေရဲ့ဩဇာကံပြည်ရဲ့အကြံဖတ်သမားတွေရဲ့တပ်ဖြတ်မှုဖြစ်နေတဲ့အခါမျိုးမှာသူတို့ကဒီဆရာတော်ကြီးဖြစ်စဉ်ကိုအကြောင်းပြုပြီးတော့တပ်မတော်နဲ့ရန်ရှင်လူပြည်သူကိုရန်တိုက်နေတဲ့အချိန်ကျွန်တော်တို့ကအဲ့ဒီသတင်းပေါ်ပြလိုက်တဲ့အခါကျတော့ကျွန်တော်တို့ရဲ့သတင်းဖော်ပြချက်ကိုဒီ PP ဝရမ်းပြေးတွေနဲ့ပြည်ဖြတ်မီဒီယာတွေကပောက်ယူပြီးတော့ဒါဟာအချက်လက်မှားပါဆိုပြီးတော့လုတ်တယ်နော်လုတ်တယ်ဆိုတော့ကျွန်တော်တို့ကသတင်းစုယူတဲ့အခြေအနေတခုမှာကျွန်တော်ကတာမန်လူပြောယုံများနဲ့ယုံကြည်ပြီးတော့မလုတ်ပါဘူးနော်ဌာနေပြည်သူစစ်တပ်ဖွဲ့ရှိတယ်ဖြစ်စဉ်ဖြစ်ရဒီဖြစ်သွားတဲ့အခြေအနေကိုကြားသိရတဲ့အတွက်ကြောင့်ဌာနေပြည်သူစစ်တပ်ဖွဲ့ဝင်တွေရောက်ရှိသွားတယ်ရောက်သွားတာတော့အဲ့ဒီနောက်ကိုချက်ချင်းကတ်လို့မရဘူးအဲ့ဒီနောက်မှာမိုင်းထောင်ထားလို့မိုင်းထောင်ထားခဲ့လို့ဒါပေမဲ့အကြံဖတ်သမားတွေဒီဆရာတော်ကြီးရဲ့ကောက်ကိုလူနာတင်ကောက်ကိုပြစ်ပြီးတဲ့အခါမှာကြော်ဝဲလန်အားနဲ့ပြည်တယ်မိုင်းကိုစနစ်တကျထောင်မထားခဲ့နိုင်ဘူးဒီကဌာနပြည်သူစစ်တပ်ဖွဲ့ဝင်တွေရောက်သွားတဲ့အတွက်ကြောင့်ပါနော်အဲ့ဒီလိုတိကျတဲ့အခြေအနေတွေကိုကျွန်တော်တို့ကဖော်ပြတာပါဆရာတော်တန်ဃာတော်တပါးပြန်လုံတော်မူရာတိုင်းကျွန်တော်တို့ရဲ့ခံစားရတဲ့ခံစားချက်ကိုပေါ့ဗျာနော်ဗုဒ္ဓဘာသာဝင်တိုင်းမှာနော်ခံစားရတဲ့ခံစားချက်အဲ့တော့ကျွန်တော်တို့ကတတ်မတော်သားတွေပြစ်တော့မှခံစားရတာမဟုတ်ဘူးလေနော်အကျံဖတ်သမားတွေကဆရာတော်တန်ဃာတော်ပေါင်းများစွာဒီလိုမျိုးဖြစ်ခဲ့ပြီးခံစားခဲ့ရပေါင်းလဲများပြီဒီလိုပြောတာပါကျွန်တော်ကအဲ့တော့ဒီမြင်းညံမျိုးနဲ့စခါကကြေးရွာခန်းနေဆရာတော်ဒီမြင်းကြံမျိုးနဲ့ကွန်ဆိုက်ကြီးပါဇာတိဖြစ်ပါတယ်ဆရာတော်ကိုတက်ပြတ်သွားတဲ့အကြံဖတ်သမားတွေလည်းတာမန်ညောင်ညမဟုတ်ပါဘူးဆရာတော်နဲ့ဇာတိတူတဲ့မြင်းကြံမျိုးနဲ့ကွန်ဆိုက်ရွာကပဲဖြစ်ပါတယ်အကြံဖတ်သမားရဲ့နာမည်ကိုလည်းဒေတာကန်နေစီကနေကျွန်တော်စုံစမ်းပြီးတော့တင်ပြပေးထားပါတယ်ဟုတ်ပြီကျွန်တော်တို့ကဟိုအကြံဖတ်သမားများကပြည်ပြည်ဝရံပြည်ပြည်ဖြတ်မိတ်စာများကเนาะဒါတိုင်းပြည်တည်ငြိမ်အေးချမ်းမှုပြပြအောင်လုပ်နေတာအကြံဖတ်သမားများကလည်းသူတို့ရဲ့အကြံဖတ်လုပ်ရတဲ့ကိုစဉ်းစားမပြတ်ကျူးလွန်နေတာအဲ့ဒါကိုကျွန်တော်တို့ကအာယုံမာပါတယ်ရက်ဆက်ပါတယ်ပြောနေယုံနဲ့မပြီးဘူးလူရင်ကကျွန်တော်တို့ကပြောနေယုံများနဲ့မပြီးဘူးပြောခဲ့ပေါင်းလည်းများပြီဟိုကောင်တွေကတော့ရက်ဆက်မြဲယုံမာမြဲရိုင်းဆိုင်မြဲလုပ်နေတာပဲအဲ့တော့အဲ့ဒီလိုရက်ဆက်ရုံမှရိုင်းဆိုင်သောအကြံဖတ်အဖွဲ့တွေရှိနေခြင်းကြောင့်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအစိုးရရှေ့လုံငန်းစဉ်များနံပါတ်1တည်ငြိမ်အေးချမ်းရေးနှင့်တရားဥပဒေစိုးမိုးရေးကိုမလီတာလှုပ်ဆောင်သွားမည်ရွေးကောက်ပွဲပြန်လည်ကျင်းပနိုင်ရေးအတွက်နော်တည်ငြိမ်အေးချမ်းရေးနှင့်တရားဥပဒေစိုးမိုးရေးကိုအလေးထားဆောင်ရွက်သွားမည်လုပ်ငန်းစဉ်နံပါတ်1အဲ့ဒီတက်မှာဘူးကျွန်တော်တို့ကပြောစရာတွေဖြစ်နေဒါကျွန်တော်တို့ကဒီအကြံဖတ်အဖွဲ့တွေနဲ့လုတ်ပိုင်ခွင့်တာဝန်ရှိသူတွေနဲ့လုတ်ပိုင်ခွင့်အာဏာတာဝန်အာဏာနဲ့အတူတာဝန်တွေလည်းရှိတယ်လीเนาะကျွန်တော်တို့ကပြောတာစော်ကားတာလည်းမဟုတ်ဘူး
ပြစ်တင်ပြောဆိုနေတာလည်းမဟုတ်ဘူးကျွန်တော်တို့ကလုံးပိုင်ခွင့်မရှိဘူးလေကျွန်တော်တို့ကကျွန်တော်တို့ကဒီသတင်းမီဒီယာဖြစ်တဲ့လေရောက်အခြေအနေတစ်ခုကိုသိရတဲ့တာဝန်ရှိသူတွေဥပဒေနဲ့ညီလုံးထိုင်ဖို့ကျွန်တော်တို့ဆွေးနွေးတင်ပြတယ်ဟောကျွန်တော်တို့ဆွေးနွေးတင်ပြခဲ့ပေါင်းလဲများပြီပေါ့ဗျာများပြီဆိုတာကျွန်တော်တယောက်တည်းမဟုတ်ပါဘူးတခြားသောသတင်းဌာနတွေကနေပြီးတော့ဟောအကြံဖတ်မှုကိုမလိုလားတဲ့သတင်းသမားတွေလည်းရှိတာပေါ့ဗျာအဲသူတို့တွေရဲ့ဆွေးနွေးတင်ပြချက်တွေလည်းအများကြီးပါအဲ့တော့ဗျာကျွန်တော်ပြန်ပြောပြအောင်ကျွန်တော်အရာတော်မျိုးနယ်တွေကအခြေအနေဆိုရင်ကျွန်တော်လုံးစိပတ်စိဖြေစိတွင်းကြဆွေးနွေးတင်ပြခဲ့တယ်လုတ်တလားမလုတ်ဘူးအဲ့တော့ဒီပြည်သူတွေရဲ့ဆွေးနွေးတင်ပြမှုနိုင်ငံတော်ရဲ့ရှေ့လုပ်ငန်းစဉ်လဲနံပါတ်1လဲဖြစ်တဲ့ကိစ္စပြည်သူလူထုကပူးပေါင်းပါဝင်ဆောင်ရွက်တဲ့တာဝန်ရှိသူတွေကလုတ်တလားမလုတ်ဘူးအဲ့တော့ပြည်သူလူထုရဲ့အပြစ်လားတာဝန်ရှိသူတွေရဲ့အပြစ်လားတာဝန်ရှိသူဆိုရမှာကျွန်တော်တို့ကနိုင်ငံတော်ဟိုထိပ်ပိုင်းခေါင်းဆောင်ကိုပဲတွားပြီးတော့ပုတ်ခတ်စော်ကားပြောနေုံနဲ့လဲကိစ္စတွေကမပြေဘူးနိုင်ငံတော်မှာအဟိုအဆင့်ရှိတယ်တိုင်းဒေသကြီးနဲ့ပြည်နယ်အဆင့်ရှိတယ်ခရိုင်အဆင့်ရှိတယ်မြို့နယ်အဆင့်ရှိတယ်အဲ့တော့ဘယ်အဆင့်မှာတာဝန်လက်ဟင်းနေတာလဲဒါကိုလည်းချက်ခင်လုပ်ဖို့လိုရတာပေါ့ဗျာနော်ဒါကခြေနေတရက်ပုံမှာကျွန်တော်တို့ကဝန်နေစရာတွေခြေခွဲစရာတွေဖြစ်လာအဲ့တော့အရာတော်မြို့နယ်ကိစ္စကျွန်တော်တို့ဆွေးနွေးတင်ပြခဲ့တယ်လုတ်တလားမလုတ်ဘူးမလုတ်တော့ကျွန်တော်ကိုသတင်းပေးတဲ့လူတွေကနောက်ပိုင်းကျွန်တော်စီကိုသတင်းမပေးတော့ဆိုတော့ပါလဲဆိုတော့အာကျွန်တော်ဟိုဟာစားဖာလူလူဘာလူလူလာပြီးတော့ဒီတရင်ဘယ်လိုရတာလဲညာလိုရတာလဲဘာလိုက်ညာလဲဗျာစစ်စစ်မင်းများနာတွေလောက်လာတဲ့ခါကျတော့သူတို့ကကို့အတွက်စိုးရင်ပြီးတော့ကို့ကိုတရင်မပြီးတော့အဲ့တော့ကျွန်တော်လည်းမတင်ပြနိုင်တော့အဲ့တော့ကျွန်တော်ရဲ့ပူဆွေးတော့ကလည်းနည်းရွာတော့ပါဗျာကျွန်တော်ဒေတာချင်းတွေကိုမတီးရတော့ဘူးတာဝန်ရှိသူတွေတီးအောင်အများပြည်သူတီးအောင်ပြန်ပြီးတော့မတင်ပြနိုင်တော့ဘူးကျွန်တော်ဒီကိစ္စအတွက်တော့ပူဆွေးတော့ကမရှိတော့ဘူးပေါ့ဒါပေမဲ့အဲ့နောက်မှာတော့အဲ့ဒီအရာတော်နယ်မှာတော့အကြံဖတ်သမားများကလည်းပုံနေမြဲကြားနေမြဲအကြောင်းနေတော့ဖွင့်နေသေးတယ်။အကြောင်းကပွဲတွေသူတို့ဖြောပြေးရေးဒီလောက်ဆောင်နေတာတွေကိုတော့တွေ့မြင်ရပါတယ်ပေါ့ဗျာနော်။လေးထားမှုအပိုင်းကိုပြောတာပါ။အကြံဖတ်သမားကတော့အကြံဖတ်နေမှာပဲ။အတန်ကတော့ဟိုတက်လို့ရရင်လည်းတန်ကတော့ဟိုတက်မှာပဲ။ဆရာဆရာမကိုတက်လို့ရရင်လည်းဆရာဆရာမကိုတက်မှာပဲ။နောက်ပြီးတော့ပြည်ခံမျိုးပါတီဝင်ကိုတက်လို့ရရင်လည်းပြည်ခံမျိုးပါတီဝင်ကိုတက်မှာပဲ။နောက်ထပ်အမျိုးသားရေးကျွန်တော်တို့လို့ပေါ့ဗျာအမျိုးသားရေးအစွန်ရောက်သူတို့ခေါင်းတင်တက်ထားတာပေါ့ဗျာနော်။အမျိုးသားရေးအစွန်ရောက်တွေကိုတွေ့ရင်လည်းသူတို့တက်မှာပဲ။အဲ့တော့ကျွန်တော်တို့ကအကြံဖတ်သမားနဲ့တွေ့ရင်တော့အသက်ခံရမှာမြေကြီးလက်ခတ်မလွဲသိကြတယ်သိကြတယ်တော့ရှိတယ်ဟိုကောင်လေးကလည်းအဲ့ဒီလိုလုံနိုင်ရင်ဒါသူတို့ရဲ့လုပ်ငန်းအောင်မြင်တာပဲအဲ့တော့တည်ငြိမ်အေးချမ်းမှုအတွက်တရားဥပဒေစိုးမိုးရေးအတွက်အလုပ်လုပ်တဲ့သူတွေကအကြံဖတ်သမားတွေအလုပ်လုပ်တယ်လို့တိတိယောက်ယောက်ပြီးပြီးပြင်ပြင်လုပ်တယ်လားအခုဒီဝင်းနေမီဒါယုံကြောင့်လိုက်ဆရာတော်ကြီးဖြစ်စဉ်ဖြစ်ပေါ်လာတဲ့ပြည်ပြမီဒီယာတွေကနေလုံးကြံဖန်ဒီလုံတော်မှုတွေလုတ်တဲ့အခါကျတော့နိုင်ငံတော်အနေနဲ့ဒီကိစ္စပေါ်မှာစုံစမ်းစစ်ဆေးဆောင်ရွက်ရပြီဒါကဝဲကန်းဝဲကန်းကျွန်တော်ကြိုဆိုပါတယ်ဒီအတွက်ကိုဒါနိုင်ငံတော်ကတာဝန်ယူတဲ့တာဝန်ခံတယ်ဒါကဝဲကန်းဖြစ်နေရမှာလေဒီလိုတာဝန်ယူမှုတာဝန်ခံမှုမျိုးကိုလိုချင်ကြတာကိုအများပြည်သူကဆရာတော်တန်ဃာတော်တွေအတွက်လည်းဒါချေရှုပြီးတော့ဆရာတော်တန်ဃာတော်တွေဖြစ်စေခြင်းနဲ့အတိုင်းဆောင်ရွက်ပေးပါမယ်လို့ဒါကပြောလိုက်တာပဲလက်တွေ့ကြကြလေးလှုပ်ဆောင်ပြနေတာပဲအဲ့တော့ကျွန်တော်တို့ကဟုတ်ပြီ PDF တက်လို့ပြန်လွန်တော်မူခဲ့ရတဲ့တန်ကာရောအပါတရာကျော်အတွက်မစုံစမ်းတော့ဘူးလားမစစ်ဆေးတော့ဘူးလားမဖော်ထုတ်တော့ဘူးလားတန်ကာရောတပါဝင်းနှင်းမှာဆရာတော်တန်ကာရောစွန့်စားရင်းနဲ့ပြန်လွန်တော်မူသွားပြီ PDF တက်လို့စွန့်ဝိုင်းပြီးမှပြန်လွန်တော်မူသွားရတယ်ဟာကော်ကြီးဘူချင်းနေချရင်းထဲမှာဘလောင်စုဖေးနေရမှာတော့တန်ဃာတော်တပါးပီဒီအက်ကဖန်စီသွားပြန်ပြီကားလဲမိရှုခံရဆရာတော်လဲအဆရှာမရအဲ့ဒီလိုတွေနဲ့ပဲဘယ်မြို့ဘယ်ရွာကဘယ်ဆရာတော်ကိုတတ်သွားတဲ့အကျံဖတ်သမားတွေကူတော့ဖန်စီရမိပါပြီပီဒီအက်ကထုတ်ပြန်ပေးထားတာရှိပါသလားအဲ့ဒီလိုဖြစ်စဉ်ဖြစ်ရက်နဲ့အကြံဖတ်သမားနဲ့တွဲရက်ဥပမာဖြစ်စဉ်ဖြစ်ရက်ဖြစ်သွားတာကဗျာဥပမာ2024တလပိုင်းလောက်ကဖြစ်မယ်နောက်ထပ်3လပိုင်းလောက်မှမိပြီမိပြီဆိုရင်လည်းမိပြီဆိုတဲ့လေရောက်ထုတ်ပြနိုင်ပါသလားဒီရေးရေးနော်ဒါပြည်တော်စုဝန်ကြီးအပြောင်းလဲဖြစ်သွားလို့ကျွန်တော်တို့ကတော်သေးတာအဲ့ဒီပထမပြည်တော်စုဝန်ကြီးတာဒီတိုင်းပုံနေမြဲကြားနေမြဲရှိနေမြဲဆိုရင်ကျွန်တော်တို့ကဒီနေ့ဒီချိန်မှာဒီချက်ပို့ပြီးတော့ဆိုးတဲ့အခြေအနေမျိုးတွေကြုံတွေ့ရမှာအဲ့တော့ကျွန်တော်တို့ကအခု
ဝင်းနေမီတာရုံကျောင်းလိုက်ဆရာတော်ကြီးအတွက်စုံစမ်းစစ်ဆေးရေးဆောင်ရွက်တယ်ပြုစုပါတယ်ထို့နည်းတူသောပဲဒီစုံစမ်းစစ်ဆေးရေးအဖွဲ့ကတခြားသောဆရာတော်တန်ခါတော်များတပ်ဖြတ်ခံခဲ့ရတဲ့ဖြစ်စဉ်များအပေါ်မှာလည်းစုံစမ်းစစ်ဆေးပေးဖို့ဆောင်ရွက်ပြီးတော့တရားခံများကိုဖော်ထုတ်ဖန်းစီရေးယူဆောင်ရွက်ပေးဖို့မေတ္တာရက်ခံတောင်းဆိုလိုပါတယ်ပေါ့ဗျာနော်ဒါကတာဝန်ယူမှုတာဝန်ခံမှုအပိုင်းနိုင်ငံတော်ရဲ့ရှေ့လုပ်ငန်းတွေနံပါတ်1အောင်မြင်စေရေးဒါကျွန်တော်တို့ကမြင်နှမြမိမိလက်လန်းမိနှမြဆွေးနွေးတင်ပြခြင်းဖြစ်ပါတယ်ပေါ့ဗျာနော်ဆိုတော့တပည့်တော်နောက်တစ်ပိုင်းနေနဲ့ဆရာတော်တန်ခါတော်များကိုခြောက်ထားလိုခြင်းဖြစ်ပါတယ်ဗျာဆရာတော်တန်ခါတော်အများစုကတော့နိုင်ငံရေးနဲ့မပတ်သက်လို့ပါဘူးခင်ဗျာနိုင်ငံရေးနဲ့လည်းမဆက်ဆက်လို့ကြပါဘူးခင်ဗျာနိုင်ငံရေးသမားဆိုတာတွေကိုလည်းကြောက်ရွံ့နေကြပြီဖြစ်ပါတယ်တပည့်တော်တာဝန်လည်းရိတ်စားမိပါတယ်ပေါ့ဗျာရေးစားမိပါတယ်သို့တော့နိုင်ငံရေးမိမိတို့ကမပတ်သက်လို့ပေမဲ့နိုင်ငံရေးသမားတွေကတော့ခြာနှင်းမှုကြိုးစားနေကြတာကိုလည်းဆရာတော်တန်ခါတော်များမြင်တွေ့ရမှာဖြစ်ပါတယ်အဲတစ်ဖက်မှာဒီနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရဲ့ဒီညအေးချမ်းရေးနဲ့တရားဥပဒေစိုးမိုးရေးလုပ်ငန်းစဉ်တွေကိုအောင်မြင်စေချင်တယ်ဆိုရင်တော့တပည့်တော်တို့ကမသက်ဆိုင်လူသည့်တိုင်အောင်မိမိတို့တွေ့မြင်ကြသည့်မသိလျော်တာမလျော်ကန်တာတွေကိုတော့ပြုပြင်တက်မှတ်ပေးမှရလိမ့်မယ်လို့တပည့်တော်အနေနဲ့တော့ရှုမြင်မိပါတယ်ဗျာဒီအခါမှာတပည့်တော်တို့အနေနဲ့နယ်သတင်းတွေဒီလိုရရှိတဲ့အခါမျိုးမှာလည်းသတင်းတိုင်းကိုတပည့်တော်တို့ကမဖော်ပြရဲပါဘူးဗျာမဖော်ပြပဲဘူးဆိုတာကမယုံကြည်ရတဲ့လူရှိတယ် PDF ကပုံမှန်ရိုက်ပြီးတော့သတင်းမှပေးတာမျိုးတွေရှိတယ်အဲ့တော့တပည့်တော်တို့ဆက်ဆက်မိတဲ့အမျိုးသားရေးတွေကဇာတော်တန်ခါတော်တွေရခင်ကမဘာတာအဖွဲ့ကြီးမှာပါဝင်ခဲ့ကြဘူးတဲ့ဇာတော်တန်ခါတော်တွေဆိုရင်နေတိုင်းမျိုးတိုင်းမှာတယောက်နဲ့တယောက်ပေါ့ဗျာနော်ဟိုရင်းရင်းနီးနီးမတိကြရင်တော့သူပါလဲသူဘယ်လိုရည်ရည်ချက်ရှိလဲဆိုတာမျိုးတော့ဟောရိတ်စားမိကြပါတယ်ပေါ့ဗျာအဲဆိုတဲ့ကာမျိုးမှာခုနယ်ကိုဒေတာမှာဖြစ်ပေါ်နေတဲ့အခြေအနေဒီနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဆိုရကတည်ငြိမ်အေးချမ်းရေးနဲ့တရားဥပဒေစိုးမိုးရေးကိုစစ်လုံငန်းစဉ်နံပါတ်1ဖြစ်ချမှတ်ထားသည့်တိုင်အောင်ဒီမျိုးနယ်ခရိုင်နယ်ပယ်ဒေတာအတိုင်းမှာရှိတဲ့တာဝန်ပေးအပ်ထားတဲ့သူတွေကနိုင်ငံတော်ရဲ့ဒီမှန်ချက်တွေကိုအောင်မြင်အောင်လှုပ်ဆောင်နေသူတွေရှိမယ်မလှုပ်ဆောင်ဘဲနဲ့ကိုကျိုးစီးပွားကိုလေးထားတဲ့သူတွေလည်းရှိနေမှာအမှန်ပါပဲဗျာရှိခဲ့တာတွေကိုလည်းတွေ့မြင်ခဲ့ရပါတယ်ဗျာသူတော့ဒါမျိုးမသိလျော်တဲ့လူရည်တွေလှုပ်ဆောင်နေတဲ့အခြေအနေမျိုးတွေမှာတော့ဆရာတော်တန်ခါတော်များကတပည့်တော်တို့ကိုမိန်ကြားတင်တာမိန်ကြားတပည့်တော်တို့အနေနဲ့လည်းလက်လှမ်းမိနေမြမိမိတို့တင်ပြလို့ရသမျှအများပြည်သူသိအောင်လဲချပြတာဝန်ရှိသူတွေကိုလည်းတင်ပြဒီလိုဝိုင်းဝန်းထင်ကြောင်ခြင်းအပြင်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအစိုးရရဲ့ရှေ့လုံငန်းစဉ်နံပါတ်1အောင်မြင်စွာအကောင့်တွေပေါ်ဆောင်ရွက်နိုင်လိမ့်မယ်လို့ယုံကြည်ပါတယ်ဗျာ။တပည့်တော်တို့အနေနဲ့သတင်းတွေရယူတဲ့အခါမှာလည်းဆရာတော်တန်ခါတော်တွေမိန့်ကြားတာကိုပို့ပြီးတော့ trusted ယုံကြည်ရတဲ့သတင်းအဖြစ်တပည့်တော်တို့ကမှတ်ယူပါတယ်။ဒါပေမဲ့တချို့ကြတော့လည်းသတင်းအကြောင်းအရာတွေကိုဆက်ပြီးတော့ပြောတာမျိုးတော့လည်းရှိပါတယ်ဗျာ။ပြောတာမျိုးကလည်းပြောယုံများမဟုတ်ဘဲနဲ့ evidence လို့ခေါ်တဲ့သက်သေနော်ကတတင်းနဲ့ကန့်ညီမဲ့အချက်လက်မျိုးတွေလည်းပါဝင်မှုလိုပါတယ်ဗျာအတင်းပြောသလိုပြောနေုံများနဲ့လည်းမပြီးပါဘူးပေါ့ဗျာဘယ်မျိုးဘယ်ရောမှာအဲဘယ်သူတွေကတော့ပြရထားတဲ့တာဝန်နဲ့လုပ်ပိုင်권ကိုလွယ်အသုံးချပြီးတော့ဘလို့ဘလို့ပုံစံမျိုးတွေလှုပ်ဆောင်နေပါတယ်ဆိုတဲ့အချက်လက်မျိုးတွေတပည့်တော်တို့ကိုပေးပို့ရင်လည်းတပည့်တော်တို့ကိုတာဝန်ရှိသူတွေကမုန်းသည်ဖြစ်စေချစ်သည်ဖြစ်စေတပည့်တော်တို့အနေနဲ့ဆရာတော်တန်ခါတော်များကပြေးပို့လာတယ်ဆိုရင်တော့အရေးစုံပြီးတော့တင်ပြရမှာပဲဖြစ်ပါတယ်ဗျာ။ဒါမှလည်းတာဝန်ရှိသူအစင်းစင်းကဒီလိုဖြစ်ပေါ်နေတဲ့အခြေအနေတွေကိုထိမ့်သိမ့်ကြက်မှတ်နိုင်မှာဖြစ်ပါတယ်ဗျာ။ဒီကနေ့ဒီညဉ့်ညံမျိုးဖြစ်စဉ်နဲ့ပတ်သက်ပြီးတော့လည်းနိုင်ငံတော်ဒီမှာအချုပ်ရေးကောင်စီသတင်းထုတ်ပြန်ရေးဖွဲ့ကလည်းစီစစ်ပြီးတော့သတင်းထုတ်ပြန်ထားတာမျိုးရှိပါတယ်။ကျွန်တော်တို့ရဲ့ရေးသားဖော်ပြချက်ကိုပြည်ပြေဝရံပြေပြည်ဖြတ်မိတ်ဆာတွေကတော့သတင်းမှားပါဆိုပြီးတော့သူတို့ရဲ့စာမျက်နှာတွေမှာဝါဒဖြန့်နေတာမျိုးလုံဆောင်နေတယ်ပေါ့ဗျာလုံဆောင်နေပါလေအဲ့ဒီလုံဆောင်ချက်နဲ့ပတ်သက်လို့နိုင်ငံတော်ကစီစစ်ပြီးတော့သတင်းထုတ်ပြန်ရေးအဖွဲ့ကထုတ်ပြန်ထားတဲ့အခြေအနေလေးကိုညီကုန်းချုပ်အနေနဲ့တင်ပြပါမယ်အဲ့ဒီမှာအကြံဖတ်သမားများရဲ့ပြစ်ကတ်ခြင်းကြောင့်ပြန်လည်တော်မူခဲ့ရတဲ့ဆရာတော်ဦးတမနဲ့အတူပါလာတဲ့အဖော်ရဲ့ဖတ်ဆိုချက်ကိုလည်းထုတ်ပြန်ပေးထားတာမျိုးတွေ့ရပါတယ်နင်းကြံမျိုးနဲ့မြင့်ကြံမကြည်တများသောကာလန်ပေါ်တွင် PDF အမိခံအချမ်းဖတ်သမားများကပြစ်ခတ်၍ဆရာတော်တစ်ပါးပြန်လုံတော်မူခဲ့ရပြီးအပြစ်မဲ့ပြည်သူတို့ထိခိုက်ဒဏ်ရာရရှိဆိုပြီးတော့ထုတ်ပြန်ထားတာမျိုးတွေ့ရပါတယ်2024ခုနှစ်ဇွန်လ23ရက်နေ့နဲ့ပြော12:15အချိန်ခန့်မှာမြင့်ကြံမြို့နယ်ရှစ်တောင်ဘက်နှစ်မိုင်ခန့်အကွာမြင့်ကြံမြို့နယ်
မကြီးတမားကြီးရွာဤမြောက်ဖက်မြင်းကြံမကြီးတမားသွားကားလန်းတွင်မော်တော်ယာဉ်တစ်စီးအားဗီရဲမိခင်အကြံဖတ်သမားများကပြစ်ခတ်၍တံရရရှိခဲ့သောတွင်အရာအခင်းဖြစ်ပွားရသူဇွန်လ23ရက်နေ့နက်စနေ50ပေါ့ဗျာနော်စနေ50နာရီအချိန်ကတွင်တမတော်မြန်မာနိုင်ငံရဲတပ်ဖွဲ့ပြည်သူ့စစ်ဖွဲ့များပါဝင်သောလုံခြုံရေးပူးပေါင်းအဖွဲ့ကတွားရောက်စစ်ဆီးခဲ့သည့်ဆိုပါပြစ်စင်တွင်မြင်းကြံမြို့နယ်စကမကြီးရွာမြက်ပုံမြတ်ပရာဟိတအတင်းဒစိပါ NOAH ခဲရောင်နံပါတ်မှာပါမော်တော်ယာဉ်ပေါ်၌မြင်းကြံမြို့နယ်သခမကြီးရွာရွာဦးကျောင်းမှလက်ထောက်ကျောင်းတိုင်ဆရာတော်ဗဒနာဥဒ္ဓမအတတော်50ဝါတော်ဆက်နော်ဝါတွင်ဝဲနဘေးကြည်ဖောက်ဝင်တန်ရာတစ်ချက်ဝဲကျူဆောင်ကြည်ဖောက်ဝင်တန်ရာတစ်ချက်ယာနောက်ကျော်ကြည်ဖောက်ဝင်တန်ရာနှစ်ချက်တို့ဖြင့်ပြန်လည်တော်မူ၏ဒီကိုတွေ့ရှိရပြီးဦးအောင်မျိုးတောင်း42ပါးဦးရေတောင်းသခမကြီးရွာနေသူတွင်ဝဲသူကောင်းအထက်ကြည်ဖောက်ဝင်တန်ရာတစ်ချက်ဝဲနာနောက်ပေါက်ပြဲတန်ရာတစ်ချက်ရရှိနေသည်ကိုတွေ့ရှိရပြီးမောင်းနှင်လာသည့်မော်တော်ယာဉ်အမှုပေါ်တွင်လုံခြုံရေးမီးတမ်းပုံစံပါရှိသဖြင့်လုံခြုံရေးရှင်အဖြစ်မှာရင်ပြတ်ကတ်ခြင်းဖြစ်နိုင်ကြောင်းဒီလိုမျိုးတရင်ထုတ်ပြန်ထားတယ်ပေါ့ဗျာနော်ဖြစ်စဉ်အားစီစစ်ခဲ့ရာဇွန်လ22ရက်ည10နာရီကတည်းကစာမခစခမကြီးရွာနေမောက်ဝင့်ဝါဤအသက်28နှစ်ဘာဝေးတောင်းသည့်ဘိုင်းအောင်ဝေဒနာခံစားနေရသည့်အတွက်သခမကြီးရွာမြတ်ပုံညာဗရာဟိတအသင်းရင်ဖြင့်ဗဒနာဥဒ္ဓမမောင်းလင်ပြီးအဖို့အဖြစ်ဦးအောင်မျိုးတောင်းအားခေါ်ဆောင်၍ထွက်လာခဲ့ကြောင်းသို့နောက်မဝင်းဝါအေးအားမြင်းကြံမျိုးအမှတ်ခွန်ရက်ွက်ရှိဖားခင်ဖြစ်သူဦးဝေတောင်း၏နေအိမ်သို့ပို့ဆောင်၍သခမကြီးရွာသို့ပြန်လည်ထွက်ခွာလာခဲ့ရာမြင်းကြံမကြီးသမားသွားကားလန်းဖြစ်စဉ်နေရာအနီးရောက်တွင် PDF အမိကန်အကြံဖတ်သမားများကလက်နက်ငယ်များဖြင့်ဝိုင်းဝန်းပစ်ကတ်ခဲ့ခြင်းဖြစ်ကြောင်းပြစ်ခတ်ခံရမှုကြောင့်တန်ရာရရှိခဲ့သည့်ဦးအောင်မျိုးတောင်းဤပြောဆိုကြရာတည်ရသည့်ဆိုပါဖြစ်စဉ်တွင်ပြန်လည်တော်မူခဲ့ရသည့်ဆရာတော်နှင့်တန်ရာရရှိသူတို့အားလုံးကြီးတပ်ဖွဲ့ဝင်များကယနေ့နံနက်တနားဤ30မိနစ်ခန့်တွင်မြင်းကြံခရိုင်ပြည်သူ့စေယုံတို့ပို့ဆောင်ပေးခဲ့ကြောင်းနှင့်လိုအပ်သည့်လုံခြုံရေးလုပ်ငန်းများဆက်လက်ဆောင်ရွက်လျက်ရှိကြောင်းဟုတ်ပြီပါဗျာနော်ဒါဆိုတော့ပြန်ပြီးတော့နိုင်ရှင်ကြည့်ပါနော်ဒီဝင်းနေမီတာယုံဆရာတော်ကြီးပြန်လည်တော်မူခဲ့ရတဲ့ဖြစ်စဉ်ဒီကနေ့ဆရာတော်ဦးဒမပြန်လည်တော်မူခဲ့ရတဲ့ဖြစ်စဉ်ပြစ်ခတ်မှုကြောင့်ဒီဆုံးရတဲ့ဖြစ်စဉ်တွေပဲဖြစ်ပါတယ်အဲတော့ဒီတမတော်သားတွေရဲ့မောင်ရင်ပြစ်ခတ်မှုကြောင့်ပြန်လည်တော်မူခဲ့ရတဲ့ဖြစ်စဉ်အတွက်ဆိုရကတာဝန်ယူတာဝန်ခံပြီးတော့စုံစမ်းစစ်ဆေးပေါ်ထုတ်အရေးယူဖို့ဆောင်ရွက်နေပြီအခု PDF အကြံဖတ်သမားတွေပြစ်ခတ်လို့ဒီဆုံးရတဲ့ဖြစ်စဉ်မှာကြတော့ဒီ NUG အကြံဖတ်ဖွဲ့ကနိုင်ငံရေးလုံသောသူတွေပြည်ဖြတ်မီဒီယာတွေကကျွန်တော်တို့ရဲ့ဖော်ပြချက်ကိုတရင်မှာပါဆိုပြီးတော့တက်မတော်သားတွေကပဲပြစ်ခတ်တယ်ရောလုံခြံဖန်ဒီဝါရဖြတ်မှုတွေဆက်လက်လှုပ်ဆောင်လျက်ရှိပါတယ်အများပြည်သူအနေနဲ့ပြည်ဖြတ်မိစ္ဆာတွေရဲ့သဘောတဘာဝကိုချင့်ချင်မိမိရဲ့ကိုယ်ပိုင်ဉာဏ်နဲ့ချင့်ချင်တည်မြဲနိုင်ကြပါစေဒီတားလေးကိုဆွေးနွေးတင်ပြရတဲ့အနေကုန်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်